ကပောက်ချံခန်းကြီး76အငယ်1မှ6အာဗျံဤမယားစာရဲ၌တားဖွာခြင်းမရှိသဖြင့်အဂုတုပြည်သူဟာဂရအမိရှိသောဂျွန်မတယောက်ရှိသည်ဖြစ်၍စာရဲကအကျွန်ုပ်အားတားဖွာရသောအခွင့်ကိုဒါဝရဖျားပေးတော်မူအကျွန်ုပ်ဤဂျွန်မထံသို့ဝင်ပါလော့သူအားဖြင့်အကျွန်ုပ်သည်တိဆောက်ခြင်းရှိကောင်းရှိပါလိမ့်မည်ဟုအာဗျံအားပြောဆို၍အာဗျံသည်စာရဲ၏စကားကိုနားထောင်လေ၏ထိုသို့အာဗျံသည်ခါနန်ပြည်၌ဆယ်နှစ်နေပြီးမှအာဗျံဤမယားစာရဲသည်မိမိဂျွန်မအေဂရုပြည်သူဟာဂရတ်ကိုယူ၍မိမိခင်မွန်းအာဗျံသိမ့်ပိုက်စေဖို့အနှင်းလေ၏အာဗျံသည်လည်းဟာဂရတ်ထံသို့ဝင်၍ဟာဂရတ်သည်ပရိသေဆွဲလေ၏ဟာဂရတ်သည်မိမိတွင်ပရိသေဆွဲနေကြောင်းကိုသိလျင်မိမိတခင်မကိုမထီမဲ့မြင်ပြုလေ၏စာရဲကလည်းအကျွန်ုပ်ခံရသောအပြစ်သည်ကိုယ်တော်ကောင်းပေါ်၌တည်ရှိပါစေအကျွန်ုပ်၏ကြုံမကိုကိုရော့ရင်ခွေ၌အကျွန်ုပ်အနှင်းပါပြီသူသည်ကို၌ပရိသေဆွဲနေကြောင်းကိုသိလျင်အကျွန်ုပ်ကိုမထီမဲ့မြင်ပြုပါသည်တကားသာဝရဖျားသည်အကျွန်ုပ်နှင့်ကိုရော့အမှုကိုစီရင်တော်မူပါစေတော်ဟုအာဗျံအားဆိုလေ၏အာဗျံကလည်းသင်၏ကြုံမသည်သင်၏လက်၌ရှိ၏သူ၌ပြုရင်သာမျှပြုပါလောဟုစာရဲအားပြန်ပြောလျင်စာရဲသည်ကျွန်မကိုညှင်းဆဲသဖြင့်ကျွန်မသည်တခင်မထံမှထွက်ပြေးလေ၏အငယ်ခုနှစ်မှ76ဒါဝရဖျား၏ကောင်းဝင်တမန်သည်ရှုရမြို့သို့တွားရာတောလန်း၌ရှိသောစမ်းရည်တွင်နားမှဟာဂရတ်ကိုတွေ့လျင်စာရဲကျွန်မဟာဂရတ်အဘယ်ကလာသနည်းအဘယ်ရက်သို့တွားမည်နည်းဟုမေးသောကျွန်မသည်တခင်မစာရဲထံမှပြေလာပါသည်ဟုဆိုလေ၏ဒါဝရဖျား၏ကောင်းဝင်တမန်ကလည်းသည်ဤတခင်မထံသို့ပြန်၍သူ၏အုပ်ဆိုးခြင်းကိုခံလို့ဟုအမိန့်ရှိ၏တပန်ဒါဝရဖျား၏ကောင်းဝင်တမန်ကသည်ဤအမျိုးနွယ်ကိုမရေတွက်နိုင်အောင်ငါအလွန်များပြားစေမည်ဟု၍၎င်းသင်သည်ကိုဝန်ဆောင်သည်ဖြစ်၍သားယောက်ျားကိုဖွားမြင်လိမ့်မည်ထိုသားကိုဣရှမေလအမည်ဖြင့်မှဲ့ရမည်အကြောင်းမူကားဒါဝရဖျားသည်သင်၏စင်းရဲဒုက္ခကိုကြားသိတော်မူပြီးသူသည်လူရိုင်းဖြစ်လိမ့်မည်လူအပေါင်းတို့ကိုယံဘက်ပြုလိမ့်မည်သူကိုလည်းလူအပေါင်းတို့သည်ယံဘက်ပြုကြလိမ့်မည်မိမိညီအကိုအပေါင်းတို့၏အပား၌နေရလိမ့်မည်ဟု၍၎င်းမွက်ဆိုလေ၏ထို့သောမိမွက်တော်မူသောဒါဝရဖျားကိုအာတောအေလယောဟုသောအမည်ဖြင့်ခေါ်ဝေါ်၍ငါကိုမြင်တော်မူသောသူကိုဤရက်၌ပင်ငါဖူးမြင်ရသည်တကားဟုဟာဂရတ်ဆိုလေ၏ထိုအကြောင်းကိုအစွဲပြု၍ထိုရည်တွင်းကိုဘီရလဟေယောဟုတမုတ်လေ၏ကာဒေရှမြို့နှင့်ဘေရက်မြို့၏စက်ကြားမှရှိသည်ထိုနောက်ဟာဂရတ်သည်အာဗျံအားတားကိုဖွားမြင်၏အာဗျံလည်းဟာဂရတ်တွင်မြင်သောတားကိုဣရှမေလအမည်ဖြင့်မှဲ့လေ၏အာဗျံသည်တားဣရှမေလကိုဟာဂရတ်ဖွားမြင်သောအခါအသက်86နှစ်ရှိသည်